တနင်္လာရီတိုင်းဒေသချင်းရေဖြူမြို့နယ်တဝဲကလေးအောင်လမ်းပေါ်ကနှမ်းကျဲကျွာအနီးမှာဇူလိုင်လ29ရက်နေ့မနက်9နာရီလောက်ကစစ်ကောင်စီရင်နှန်းမိုင်းဆွဲတိုက်ခိုက်ခဲ့ရတယ်လို့ဒေသခံတွေကတောင်လင်းတိုင်းမျိုးပြောပါတယ်။ကလေးအောင်ကနေတဝဲဘက်ကိုမောင်းနှင်လာတဲ့ကားငါးစီးပါစစ်ကောင်စီရင်နှန်းကိုဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့တာပါ။မိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီကားတစ်စီးထိမှန်ခဲ့ပြီးဗိုလ်ကြီးတဦးနဲ့တပ်သားတဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်ဖွဲ့တွေကအော်ဟစ်ဆဲဆိုပြီးလမ်းဘေးဝဲရကဥယျာဉ်ခြံတွေထဲကိုရန်တမ်းပစ်ခတ်တာတွေလှုံ့ဆော်သွားပါတယ်။ဒေသခံတွေကတော့စစ်ကောင်စီရင်နဲ့မိုင်းဆွဲတိုက်ခိုက်ခံရတာကြောင့်အနီးနားကျေးရွာတွေထံလာရောက်ရန်ရှာမာကိုစိုးရိမ်နေကြတာပါ။တနင်္လာရီတိုင်းဒေသကြီးထဲမှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်နဲ့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကြောင့်ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေသလိုတိုက်ပွဲတွေကြောင့်ဒေသခံပြည်သူထောင်နဲ့ခြေထွက်ပြေးတိမ်းရှောင်နေရပါတယ်။